မျောလင်းထားဘူးပေါ့နော်ဒီအဖြေရလိမ့်မယ်လို့ဒါရိုးကြိတ်ပဲပေါ့နော်ဘီခွဲလိုက်ကောင်းရမယ်လို့ထင်တာအဲပုံမှန်တိုင်းပဲအဲ့လိုမျိုးပျော်ရှင်မနေနေရဒါပေမဲ့အဲ့လိုဆရာဝန်ကဖြေရတဲ့နေ့မှာဆရာဝန်တပြန်ပြရတဲ့အချိန်ကျတော့ဆရာကအဲ့လိုကန်ဆယ်လို့ပြောလိုက်တဲ့အချိန်မှာအဲ့လိုမျိုးပူထူသွားပူထူပြီးတော့မျက်စိမှာမမြင်တော့ခေါင်းထဲမှာလည်းဘာမှမရှိရောခေါင်းထဲမှာဗလာကြီးလိုကမျက်ရည်ကျအဲ့လိုမျက်စိပြိုးပြိုးကြောင်ကြောင်ကြောင်ကြီးပေါ့နော်အဲ့လိုဆရာကကင်ဆာလို့ပြောရယ်တမိဘာလုံးချင်လဲဆိုတဲ့အချိန်မှာဆရာကကြည့်ပြီးဟုတ်လို့လားဆရာဖြေရမှန်လို့လားဆိုပြီးအဲ့လိုမျက်ရည်ကျလာဆက်လာဆရာဟုတ်တယ်ကင်ဆာရောဖြစ်နေရယ်ဟောပေါ့နော်ဘယ်လိုလုံးချင်လဲဆိုပြီးမိရောအားနဲ့ဘယ်လိုလုံးလို့ရလဲဆိုပြီးတော့ပြောပြအားနဲ့ဒါကတော့ထုတ်လိုက်မှာကောင်းသွားမှာဆိုပြီးတော့အဲ့လိုပြောရယ်ပေါ့နော်အဲ့အချိန်မှာတော်တော်လေးစိတ်ထိခိုက်တယ်အဲ့ကင်ဆာလို့သိရတဲ့အချိန်နဲ့ဟိုရီမူအော်ပရေရှင်လုပ်ခဲ့တဲ့အချိန်ကတစ်လလောက်ကြာအချားထဲမှာလေဟိုစိတ်တက်ရမ်းကြရတယ်ဟိုလိုဘယ်လိုပြောမလဲနှင်းနှင်းညာဓာရွေတွေးနေတာသိရမလားဟိုယောဂါဆိုးတာတကြောင်ပြီးတော့ main ကလေးဖြစ်တဲ့အခါကျတော့လှကျင်တဲ့အရွယ်လေးဖြစ်နေရောကိုဓာကြီးကို remove မလုပ်ချင်ဘူးပေါ့နော်မလုပ်ချင်မဲ့ဒီတိုင်းပဲအမီမွေးတိုင်းလေးပဲကောင်းမွန်လေးပဲနေစနာဆိုတော့အဲလိုမခွဲပဲနဲ့ဘယ်လိုမျိုးကုလို့ရလဲဆိုရယ်နီးလန်းနေပေါ့နော်အဲလိုက်ရှာရယ်ဆရာဝန်တွေအများကြီးနဲ့လိုက်ပြကြည့်ရယ်ဒါပေမဲ့ဆရာဝန်တွေအကုန်လုံးကလည်းဟိုခွဲလိုက်ဖို့ပဲအကြံပေးရယ်အဲနောက်ဆုံးကဒါယူကို remove လုပ်ခဲ့ပါတယ်ဟုတ်ပါဘူးဆေးအလုံးသွင်းပြီးပြန်ကောင်းသွားဆိုရင်တော့အဲလိုမျိုး reconstruction ပေါ့ပြန်ပြီးတော့ထည့်ပြီး silicone ထည့်ဖို့ရှိပါတယ်ဟုတ်လက္ခဏာကြတော့အဲ့လိုရင်ဘတ်မှာပေါ့နော်အကျိတ်တစ်ခုတွေ့ရပါဗောအကျိတ်ကနေစပြီးတော့ဒီကစားစားဖြစ်ခဲ့ရပါဗောအကျိတ်စားတွေ့တော့ကတော့အဲ့လိုကင်ဆာလို့မထင်ဘူးမထင်ရဲနဲ့အဲ့လိုဟိုကိုလည်းမထားမှလည်းမဖြစ်ဘူးပေါ့နော်အကျိတ်ကလေမပြူးတဲ့ခါကျတော့အဲ့လိုပြီးတော့စမ်းလည်းမစမ်းကြည့်ဘူးအဲ့လိုကိုယ့်ကကိုနာလာတော့မှသိရပါဗောနော်ကြိုက်လာတော့မှလေကြိုက်လာမှသိရောမှတငယ်ချင်းတွေပဲပြတော့မှအာဒါမျိုးရင်ဘတ်မှာအကျိတ်ဖြစ်တတ်တယ်ပေါ့နော်အကျိတ်ဖြစ်ရင်ခွဲရတတ်တယ်ပေါ့နော်ဆိုပြီးတော့အဲ့တော့မှစပြီးတော့အကျိတ်ကိုစသိရဒါပေမဲ့ကိုဖြစ်တော့မှကျတော့ဟိုဘယ်လိုမလဲဒါကောင်ကင်ဆာအကျိတ်ဆိုပြီးမတွေးမိဘူးရိုးရိုးအကျိတ်ပဲဒါခွဲလာရင်ကောင်းမှလို့ပဲထင်တာဟုတ်ဟုတ်မျိုးရိုးလည်းမရှိဘူးပေါ့နော်ရှိရှိမျိုးချက်မသိဘူးသမီးကဟုတ်လက္ခဏာကကြတော့ဘယ်လိုစပြရလဲဆိုတော့ဘောဟိုအရင်ဆုံးဟို menstruation ပြီးရေးပြီးလို့ဖြစ်ခင်မှာရင်ဘက်ကတင်းပြီးတော့နာရယ်ပြီး menstruation ပြီးလို့ရှင်ဒါကကောင်းသွားရယ်အဲ့လမှာကြတော့ menstruation ပြီးသွားတဲ့အချိန်မှာနာရမတက်တာအောင်မတက်တာပဲနဲ့အညာဘက်ဆောင်းအိတ်တဲ့အချိန်မှာအဲ့လိုစစ်စစ်ဖြစ်လို့ရင်ဘက်ကလေအဲ့စစ်စစ်ဖြစ်တဲ့နေရာကိုကင်လိုက်တဲ့အချိန်မှာကြတော့အဲ့လိုအကျိတ်ကိုတွတ်တွေ့ရတွတ်တွေ့ရလဲအဲ့လိုအကျိတ်လို့ဟိုကင်ဆာလို့လည်းမထင်ဘူးဒီတိုင်းရိုးရိုးကျိတ်လို့ပဲထင်တာအဲ့မှာမှာဆေးကင်းပြပြီးတော့ဆရာဝန်ကမှအစားဟိုမခွဲလဲရတယ်လို့ပြောရယ်ပေါ့နော်မခွဲလဲရတယ်ဒါလို့ဆိုဟိုတာမန်တို့ရေဘူးရအားဖြင့်ကင်ဆာဆိုရင်မနာဘူးအကျိတ်ကနေရမရွေဘူးဆိုပေလားကင်ဆာပေါ့အခုညီမကကြတော့နာလင်းနာတယ်အကျိတ်ကအဲ့လိုမျိုးဖိလာရင်ဟိုဘက်ကိုဖိဟိုဘက်ကိုရွေ့ွားဒီဘက်ကိုဖိဒီဘက်ကိုရွေ့ွားဆိုနေရလဲရွေ့ရပေါ့နော်ဒါဆိုတော့ကင်ဆာမဖြစ်နိုင်ဘူးဒါပေမဲ့ခွဲရတော့ခွဲကျင်တော့ခွဲတာအကောင်းဆုံးပဲဟိုခွဲတင်တယ်လို့ပြောရယ်ဒါပေမဲ့အဲ့လိုကိုကတော့မခွဲဘူးဆိုပြန်လာအိပ်ပြန်လာဒါပေမဲ့အရန်ကြိုက်လာအဲ့လိုညညအိတ်ရင်လေအဲ့အကျိတ်ရှိရဲ့ဘက်ကိုစောင်းအိတ်လို့မရအောင်ဒီဘက်ပဲစောင်းအိတ်လို့ရတယ်မစစ်စစ်ညရောက်လေကြိုက်လေသူကတနေကုန်ညရင်ကိုကလှုပ်ရှားသွားလာနေရောဒါအကောင်းတိုင်းပဲအာယုံမရှိဘူးလေအဲ့တဲ့ခါကျတော့ကိုကအဲ့လိုလုံးဝငြိမ်သက်သွားတဲ့ခါကျမှကြိုက်တာကြိုက်တာအဲ့နဲ့မမြန်လေးခွတ်ထုတ်လိုက်တာအကန်ကောင်းသွားတယ်ပြောရမှာပေါ့အဲ့တော့မှအသားစားအဖြေကကင်ဆာဆိုပြီးဖြစ်နေတာအဆင်အားကြတော့သူကဘယ်လိုပြောမလဲအဆင်နှစ်နဲ့သုံးကြာပေါ့နော်ဟိုဘယ်လိုပြောမလဲဆိုတော့အချိန်ဆွဲလိုက်တာပါပေါ့အချိန်ကတစ်လလောက်ကြာသွားတယ်ကင်ဆာလို့တိတိကျကျနဲ့ operation လုပ်တဲ့အချိန်တစ်လလောက်ကြာသွားချားရဲမှလေမနောကင်ဆာဆိုတာတိတိကျကျတချို့တွေဆိုဒီနေ့ဖြေရတရက်နှစ်ရက်အတွင်းremove လိုက်ပေါ့ operation လုပ်လိုက်ပေါ့အဲ့ဒါအကောင်းဆုံးပေါ့နော်ညီမကကြတော့အဲ့လိုမျိုးမလုံချင်တဲ့ခါကျတော့နီးလန်းနေလိုက်ရှာရင်းနဲ့ဆရာဝန်နေလိုက်ပြအချိန်နေယူနောက်ထပ်စစ်ဆရာရှိရထက်စစ်ကိစ္စဆရာဝန်နေလည်းပြပြတဲ့ခြေထဲမှာအမတလားလောက်ထက်ကြွားရတဲ့ခါကျတော့အဲ့လိုနည်းနည်းသုံးနှစ်ကနေပြီးတော့သုံးရောက်ချင်သွားတယ်ပေါ့အဲ့လိုမျိုးအဲကင်ဆာလို့ပြောရချင်းမယုံဘောနော်မယုံအဖြေမားနေရလားမသိဘောဆရာဝန်တော့ပြောဆရာအဖြေမားနေရလားမသိဘောမဖြစ်နိုင်ဘူးပေါ့နော်ကင်ဆာပေါ့ဆိုတော့ပြောထက်စစ်ချင်တယ်ဆိုပြောဆရာရရထက်စစ်ချင်လဲစစ်လို့ရတယ်ဒါပေမဲ့သမီးကြိတ်ကိုခွဲလိုက်ကလေးကအကြိတ်ရဲ့ပုံစံကရိုးရိုးအစီကြိတ်တို့ရိုးရိုးရှိအိတ်တို့ပုံစံမျိုးနဲ့မြင်နေတဲ့ပုံစံမျိုးနဲ့မတူဘူးပေါ့နော်အဲ့တော့ဆရာမသိငါဘူးဒီကြိတ်ကိုအဲ့တော့ဆရာဆက်စစ်လိုက်ကလေးကဒါစိတ်ချရတဲ့တခွေးကမှစစ်ထားတာပေါ့ထက်စစ်စရာတော့မလိုဘူးအဖြေကတော့တိကျရယ်ဒါပေမဲ့တမီးမယုံကြည်ဘူးဆိုရင်ထက်စစ်ပါဆိုပြောရအောင်နဲ့အဲ့ဒီအသားစကိုပြန်တောင်းဆေးဝါးနေပြီးတော့ကျွန်တော်ညထက်တဲ့နေရာမှာထက်စစ်ဒါပေမဲ့နှစ်နေရာလုံးကတော့အဲ့လိုမျိုးကင်ဆာပဲထွက်တယ်အဖြေတစ်ခုစောင့်လဲဆရာဝန်နေလည်းပြရတယ်လို့ခြားရမှာလာလာဟုတ်ကဲ့ကျတော့ပါလေကျနော်ခွဲစိတ်ပြီးသွားပြီဟုတ်ထုတ်လိုက်ဟုတ်တော့လုံးထုတ်လိုက်တယ်ဟုတ်ညာဘက်ဟုတ်ပြေလဲတော့မကူဘူးကူသူအဲ့လိုကူးတာတော့မရှိဘူး
ကဲဟွာလေဟိုတစ်ဖက်တည်းဖြစ်ကြတချို့ကြလည်းဖြစ်နှစ်ဖက်ဖြစ်တဲ့လူတွေရှိတာပေါ့နော်ဒါကင်ဆာကြတော့ပခက်မန်းခက်တဲ့ယောဂါပေါ့ဒီတယောက်မှာဒီလက္ခဏာတွေဒီလိုမျိုးတွေဖြစ်ပြပဲနောက်တယောက်မှာကြတော့မတူညီတဲ့လက္ခဏာမျိုးတွေဖြစ်တတ်တယ်ပေါ့အခုညီမကကြာညာဘက်တစ်ခုပဲပေါ့ဘယ်ဘက်မရှိဘူးပေါ့ဘယ်ဘက်ကကောင်းမှာလဲဟုတ်ခွဲစိတ်ကုသမှုပြုတာကခီမိုသွင်းနေပေါ့နော်ခီမိုသွင်းနေပြီး radiation ပေါ့ဓာတ်ကင်ရမယ်ပေါ့အခုကခီမိုမပြီးသေးဘူးပေါ့နော်ခီမိုသွင်းနေအောင်မရှိသေးရဲ့ဟုတ်ဆေးသွင်းတဲ့အချိန်မှာတော့ဟိုကိုကကြိုပြီးတွေးထားပြီးသားပေါ့နော်ခီမိုသွင်းဂရုံးဖြစ်သွားမယ်ဇပင်းနဲ့ကျွတ်သွားမယ်ပေါ့အဲ့လိုပဲတွေးထားဒါပေမဲ့တကယ်တမ်းကိုရင်ဆိုင်ရတဲ့အချိန်မှာကျတော့ဒီထက်အများကြီးခက်ခဲရတဲ့ဟာရင်ဆိုင်ခဲ့ရတယ်အဲဆေးပထမဦးဆုံးဆေးသွင်းပြီးတဲ့အချိန်မှာပဲဇပင်းနဲ့တအားကျွတ်တယ်မခံစားနိုင်အောင်အဲကျွတ်တဲ့ဇပင်းနဲ့ကြည့်ပြီးတည့်တည့်ငူနေရတယ်နှင်းမြောက်တဲ့နေမှာပဲဂရုံးတုံးလိုက်တယ်တုံးလိုက်တဲ့ဂရုံးဖြစ်သွားတယ်ဒါပြီးွားပြီပေါ့နော်ဒါဒါလောက်ပဲထင်တာအဲဒါပေမဲ့စိုးတယ်ခံစားရတဲ့ဆေးတန်နေရကြတော့ခေါင်းရမှုတယ်အဲ့လိုဆေးသွင်းပြီးနောက်နေ့တရက်လောက်ကျော်တရက်ကျော်လောက်ဆိုရင်ခေါင်းမှုကအိပ်ရာရမထနိုင်ဘူးပြီးရင်ဟိုအစာမစားနိုင်ဘူး၃ရက်လောက်အဲ့လိုဟင်းနေနေရရင်အန်ကျင်တာအဲ့လိုဘာနဲ့မှမခံနိုင်ဘူးအဲ့လိုမျိုးအန်ရှူဝါးကိုတောက်တယ်ပရိုရှူဝါပေါ့နော်ပရိုရှူဝါတောက်တယ်အဲ့လိုမျိုးဟိုငှက်တိုက်တူပါတောက်တယ်ပေါ့နော်အဲ့လိုထမင်းသိမ်းစားနိုင်ဘူးပြီးလို့ပြီးတော့ဟိုအသားကြီးပေါ့နော်အသားကြီးအဲ့တော့ဆိုတွတ်တွင်းပြီးချင်းမှာပဲအပူတွေကန်ပြီးတော့မျက်နှာဘူးတွေအများကြီးထွက်လာတယ်အလုံးကမွဲချောက်သွားတယ်အသားကြီးကလုံးလက်တွေခြေထောက်တွေမွဲချောက်သွားတယ်ပြီးတော့လက်သေးကုန်တွေကအစအဲ့လိုမဲပြီးပြာလာတယ်အဲ့လိုမျိုးပေါ့နော်ဒါလူပိုင်းဆိုင်ရာပြောင်းလဲမှုပဲပေါ့အစားဖြစ်တော့ကကြတာပေါ့နော်ဟဲ့ငါအသက်လေးငယ်သေးရေပေါ့အဲဒီယောဂါဆိုယူဘာလို့ငါမှငါဖြစ်ရလဲဘာကြောင့်လဲပေါ့ဆိုပြီးပထမတော့တွေးလိုက်သေးရေဒါပေမဲ့လည်းမတက်နိုင်ဘူးလေကံမလို့ပဲပြောမှာမြန်မာယူဆဆိုတော့ကံပဲဒါကိုဟိုဒီဟာလွတ်ယူလို့လည်းမရဘူးသူကသူဖြစ်ချင်းတယ်လို့ဖြစ်ချင်းလို့ဖြစ်လာဆိုတော့ဟိုဒါကိုလက်ခံလိုက်တယ်ပေါ့ဒါငါအတိတ်ကံပါလာလို့ဒါဖြစ်ရမယ့်ဟာပါလာလို့ပဲဆိုပြီးတော့စိတ်ကိုဖြေလျှော့လိုက်တယ်ဒါပေမဲ့ဒီပုံမှာမှဘလို့ကုသလို့ရမလဲဟိုစိတ်ကိုဘလို့ထားရမလဲနောက်ပိုင်းအေးစေးအဲ့လိုဖြည်းဖြည်းချင်းတွေးတယ်အခုတော့အကုန်လုံးအေးစေးဖြစ်သွားပါပြီအဲ့လိုမျိုးစိတ်ကြီးမရှိအောင်စိတ်တက်ကြတာတော်တော်ကြရတယ်အဲ့ဟိုကင်ဆာလို့စသတိရတဲ့အချိန်ကနေစပြီးတော့ဟို operation မလုပ်ခင်တလလုံးလုံးဝအဲ့လိုမျိုးအိတ်မပြောညညရယ်ဆိုရင်အဲ့လိုမျိုးမိုးလင်းပေါက်မိုးလုံးဝမိုးစစ်စင်လင်းသွားတဲ့အထိလုံးဝအိတ်လို့မရအောင်တညာလုံးကိုယ်ခဲမှာရှာပြီးတော့ဖတ်တယ်ပေါ့နော်ကင်ဆာယောဂါရဲ့လက္ခဏာကိုဖြစ်နေတဲ့ကင်ဆာမျိုးစားကဘယ်လိုမျိုးစားလဲသိမလားဘာတွေဖြစ်နိုင်လဲအဲ့အရာတွေဖတ်တယ်ပြီးတော့ဒီဟာကြီးကို remove လုပ်ရအောင်မယ်ဆိုတော့ကြာမလို့စိတ်ကပေါ့နော်မလုပ်ချင်ဘူးမလုပ်တော့ဘူးတွေပါတွေးလိုက်တည်ရဲ့ဂျာထဲမှာမလုပ်တော့ဘူးဟာဖြစ်တည်မလားတခြားဆေးသွင်းပြီးပဲကုလိုက်ရင်ပျောက်ချင်လဲပျောက်ချင်လဲနေရောအဲ့လိုမျိုးတွေတွေးလိုက်တည်ရဲ့အများကြီးနောက်တော့မှကြာတော့မှဖြည်းဖြည်းနဲ့တွေးလာရဲအဲ့လိုမျိုးဘယ်လိုမှမလဲတရားသဘောရပေါ့နော်နေမှာကံအကြောင်းလည်းဖြစ်လာဘာကြောင့်ဆိုကိုကဒီပလိုမာအကောင်းဆုံးဘယ်လိုရတရားမလဲဒီမလားလူဘွားဆိုတာရခဲ့တယ်အဲ့တော့ဒီဟာကိုကိုဘယ်လိုဘယ်လိုမလဲတမိုးရှင်အောင်လို့နေမလဲဆက်လက်ပြီးတော့ဒါကိုအဓိကအသက်ပဲပေါ့နော်အသက်ရှင်အောင်လို့နေထိုင်မလဲဆိုတာကိုပဲတွေးတော့တယ်အလှပကိုကောင်းနေမရှိတော့ဘူးအဲအဲ့ဒါကြီးအလုံးစဖြည့်ချဖို့ကတော့မှ operation လုပ်ပြီးတော့ office လုပ်ပြီးဆေးသွင်းတာတလပဲကြာတာဆိုတော့လေအမှချက်ချင်းလုပ်ဆရာရှိအောင်စက်တိုက်လုပ်လိုက်တယ်မခွဲခင်တလနဲ့ဆေးမသွင်းခင်တလမှာတော့ depression တော်တော်ဝင်တယ်နောက်အခုတော့ AC ဖြစ်သွားပါပြီဟုတ်ဆရာဝင်နေအများကြီးရောအဲ့လိုမျိုးဟိုခွဲစိတ်တွေရောပြီးတော့ cancer တွေရောလိုက်ဆွေးနွေးရပါတော့အဲ့လိုမျိုးဘလိုဖြစ်နိုင်ကြီးရှိလဲယောဂါတွေကဟိုဒါ remove လုပ်ခင်တော့ဆိုလို့ရှိရင်မလုပ်လို့ရလားပေါ့ဒီတိုင်းလေးပဲစိတ်ကူးကျင်နေမလုပ်ချင်ဘူးရလားအဲ့လိုမျိုးလိုက်ပြောရဲဆွေးနွေးရဒါမှဆရာဝန်တွေအကုန်လုံးကတော့လူနာသဘောပေါ့အကယ်၍လူနာကမလုပ်ချင်ဘူးဆိုရင်လည်းရရဲဆုံးဖြတ်ချက်ပဲဒါမှဆရာတို့ကလုပ်စီခြင်းနဲ့ဘာလို့ဆိုအမမခံဘူးအကယ်၍ဒါကိုဒီတိုင်းထားမယ်ဆိုရင်ဒီထပ်မဖြစ်ဘူးလို့အမမခံဘူးကဲလို့ remove လုပ်လာမှာပဲထပ်ဖြစ်တဲ့လူကဖြစ်တာဆိုတော့အကယ်၍သမီးသာမလုပ်ဘူးဆိုလို့ရှိရင်ပြန်ဖြစ်ဖို့အတွက် chance အများကြီးများအဲ့ပေါ့အဲ့တော့ကြာမလို့လုတ်တင်နေလို့ပဲဆရာဝန်နေအားလုံးအကျင်ပေးပါတယ်အားကြောင့်မို့လဲလုတ်ခဲ့ပါတယ်ဟုတ်အစိုးရအကောင်လို့ပြောမှာပေါ့ဓာကြီးဖြစ်သွားတော့မှဟိုဘယ်လိုပြောမလဲအရက်လည်းမတောက်တော့အရက်တီးပြီးရဘာမှမတောက်တော့ဘူးမတောက်တော့ငါးပါးသီလာအဲ့လိုမျိုးတက်နိုင်ဆုံးထိန်းနေပေါ့နော်အဲတရားလဲထိုင်ဖြစ်တယ်ဓာကြီးယောဂဖြစ်ပြီးသွားတော့မှပြင်းထန်ထန်လုံနေတာဆို၃လတော့ရှိပြီပေါ့ဖျားရှိကိုတရားထိုင်အဲ့လိုမျိုးတေချာလင်းစိတ်တည်ငြိမ်အောင်ပေါ့အဓိကစိတ်နဲ့ဆိုင်တာဆိုတော့လေဒီယောဂကအဲ့လိုစိတ်ကိုအကောင်ဆုံးတည်ငြိမ်ဆုံးတန်ရှင်းဆုံးထားရပေါ့နော်အဲ့တော့ဒီယောဂဖြစ်လာဒါကိုယ့်အတွက်အမြတ်တစ်ခုလိုပဲနောက်ပိုင်းတွေးတယ်ဒါကောင်းတာဖြစ်ကောင်းတာလုပ်ဖို့ဖြစ်လာလို့ပဲတွေးတယ်အရင်တော့ဆိုရင်ကိုကလူငယ်တဘာဝဆိုတော့ဖះတရားလဲအဲ့လောက်ထိမလုပ်ဖြစ်ဘူးပုံမှန်မရှိဘူးဖြစ်ဘူးပြီးရင်ပျော်ပါများရယ်ပေါ့နော်အခုဆိုပျော်ပါတော်တော်နည်းသွားရယ်မတော်အောင်မတော်ရတော့အဲ့လိုမျိုးဘာရောဘာရောလေးတတိုင်းဆုံးသွားတော့ပဲနဲ့အိမ်မှာပဲနေပြတယ်မုတ်စားရလောက်ပဲရှိတော့ရယ်လူငယ်ဆိုတော့ဘာကြီးဘာကြီးထိုင်နေပေါ့တငယ်ချင်းနဲ့တပတ်ကိုတစ်ခါလောက်ပေါ့ထိုင်နေတစ်ခါကျရင်နှစ်ခါလောက်ပေါ့ထိုင်နေတောက်တယ်စားရယ်ပေါ့ဒီမလားအခုကျတော့လုံးဝအဲ့လိုသွားမတော်တော့ဘာကြီးဘာညာမတော်ဖြစ်တော့မုတ်ဆိုင်လောက်ပဲထိုင်ဖြစ်တော့ရယ်စားတော့နေထိုင်တာကျတော့ကင်ဆာအဓိကတော့တကြားပေါ့တကြားမရှောင်ရယ်ပြီးတော့အဲ့လိုမျိုးတာရှိခံစည်းဝါးပါတဲ့ဟာရှောင်ရယ်အဲ့လိုရောင်တင်မှုန့်လို့တော့ဒါရုဘေးကနေပတ်သက်တဲ့
ပစ္စည်းပါရဲ့ဟာရဲ့အားလုံးမတည့်ဘူးကန်စားကြရလေဟိုလက်ဆက်ဆက်ပေါ့လက်ဆက်ဆက်ဘာဘာဆက်ဆက်အကုန်တည့်တယ်လက်ဆက်ဆက်မှန်တယ်များအကုန်စားလို့ရရဆိုတော့အင်တမင်းအင်ဟင်စားတာပေါ့နော်အင်ပိုစားဖြစ်တယ်အဲ့လိုမျိုးအချိုရီပါတယ်ဆိုအရင်ကလောက်မတောက်တော့အရင်ဆိုအချိုရင်တောက်တယ်အခုတော်တော်ရှော့နေပါတယ်အများကြီးတော့မပြတ်နိုင်သေးပါဘူးအလိုရှော့ရှော့နေပါတယ်သက်တာပါတယ်သူယောဂါကြတော့ဒီဟာကြတမျိုးပေါ့နော်သူကအဲ့လိုဆေးသွင်းလိုက်တော့မှအဲလူကတအားဝိဖြစ်ပြီးတော့အဲ့လိုအဲ့ရလေလဲဝါပြီးရင်တော့ပုံမှန်တိုင်းပြန်ကောင်းသွားတယ်ပြီးတစ်ခါဆေးပြန်သွင်းလိုက်တစ်ခါပြန်လဲဝါတယ်အဲ့လိုမျိုးလူကလုံးဝချားလဲလိုက်နေရဒီလားဆေးသွင်းလိုက်အားပြတ်ပြီးအဲ့ရလဲဝါလိုက်ပြီးရင်တော့ပြန်စားလို့ပြန်ကောင်းသွားလိုက်ပြီးဆေးပြန်သွင်းလိုက်ပြန်လဲဝါလိုက်အဲ့လိုမျိုးတန်းနေရလဲနေဟုတ်ကောင်းပါတယ်လူကပုံမှန်တိုင်းပါပဲဟုတ်ခွဲကန်းဝင်တဲ့ချိန်မှာဟိုပထမအကျိတ်တော့ထုတ်ထားရပေါ့နော်ထုတ်ထားရအခုကျတော့ operation လုပ်ရမယ်ဆိုတဲ့ချိန်မှာကျတော့ဘယ်လိုပြောမလဲဟိုဟာနည်းနည်းတော့ကြောက်တယ်မေးစေးပေးရမှာဆိုတော့လေအဲ့လိုမျိုးမေးစေးရဲ့ side effect တွေကိုလည်းနည်းနည်းကြောက်တယ်ပြီးတော့မလုပ်ခင်ညာတော့စိတ်လှုပ်ရှားပါတော့ငါဘယ်လိုပုံဖြစ်သွားမလဲဆိုတာကတော့စိတ်လှုပ်ရှားမိပါတယ်အဲ့လို remove လိုက်တာဆိုတော့အဲ့လိုမျိုးဟုတ်ကင်းစားအဲ့ဒါဆေးဝါးအပြင်ဘာထောက်ကန်ထောက်ပန့်လိုပဲလို့ထင်တယ်ကန်ထောက်ပန့်လိုပဲထင်တယ်ပြီးတော့တော်တော်များများလူနာတွေတော်တော်များများပြောကြတာပေါ့နော်ကိုယ့်ရဲ့အရှိမဖြစ်ဖူးတဲ့လူနာတွေတော်တော်များများဟိုပြောကြတာပေါ့နော်အတွေ့အကြုံကတရားများများထိုင်မှုပြောရဲသူကအဓိကစိတ်ကိုတည်ငြိမ်နဲ့ပျော်ရွှင်ဖို့လိုပဲကိုယ်စိတ်ပျော်ရွှင်ဖို့လိုပဲပေါ့ဒီယောဂါကစိတ်နဲ့တော်တော်ဆိုင်တယ်လို့ပြောရယ်စိတ်တဲ့စိတ်တွေကကြည်လင်ပျော်ရွှင်နေသူက cell တွေကောင်းတဲ့ cell တွေအဖြစ်ကင်ဆာဆဲကနေကောင်းတဲ့ cell တွေအဖြစ်ပြောင်းသွားတယ်လို့ပြောရယ်အဲ့တော့တရားများထိုင်စိတ်ကိုတည်ငြိမ်တာပျော်စရာတွေပဲတွေးစိတ်ညစ်မခံနဲ့ပေါ့နော်အဲ့လိုပြောရယ်အဲ့တော့ဟိုဆေးဝါးအပြင်အဲ့လိုမျိုးကန်ထောက်ပန့်နေအဲ့လိုစိတ်လဲဆိုင်နေလို့ထင်တယ်ဟုတ်အဲဆရာဝန်ကတော့စစဖြစ်နေတော့ရှောက်မိရပါတော့နော်ဆရာဝန်ကကင်ဆာဆရာပေါ့နော်အဲပေါ့ဘလိုပြန်ဖြစ်တတ်တာဟိုဒီကင်ဆာဆိုရဲ့သဘောတရားအခုကိုကကုသပြီးွားလေအဲတနည်းနှစ်သုံးနည်းနည်းပြန်ပြီးတော့ဖြစ်ကြရတဲ့အခါကျတော့အဲ့ဒါဟိုဆရာကမေးရပါတော့ဆရာကဘလိုလဲပေါ့အဲ့လိုမျိုးပြန်ဖြစ်ရောဆိုအဲ့လိုမျိုးစိတ်ကကိုကစိုးရင်စိတ်ပေါ့နော်ဒါကိုတစ်ခါမှမဖြစ်ဘူးပတ်ဝန်းကျင်မှာလည်းဒီရောဂါဖြစ်နေလို့မရှိတဲ့အခါကျတော့ကိုကအဲ့လိုစိုးရင်နေရှိရဲ့အဲ့တော့ဆရာကပြောတယ်အဲတမိအများကြီးမတွေးနဲ့အများကြီးတွေးအရင်စိတ်ညစ်သွားလိမ့်မယ်ဟောလက်ရှိကိုပဲတွေးလက်ရှိကိုပဲအကောင်းဆုံးတွေးဒီနေ့နဲ့မနေ့ပြန်ဝယ်တွေးအဲ့ထက်မနေ့ပြန်နဲ့ပို့ပြီးတော့နောက်တစ်ရက်ကိုမစဉ်းစားနဲ့ပေါ့အဲ့လိုဆိုရင်တမိစိတ်ညစ်သွားလိမ့်မယ်ဒါရဲ့တဆင်ချင်းဆင်ချင်းနဲ့ပြီးွားမှာပဲဒီလိုမျိုးအချိန်တစ်ခုရမယ်အားလုံးကောင်းသွားလိမ့်မယ်တဲ့အဲ့လိုပဲတွေးထားလို့ဆရာပြောပါတယ်ဟုတ် Facebook မှာ group လေးတစ်ခုရှိရပါတော့ဟင်သားကျင်သား group ဆိုပြီးတော့အဲ့ group တင်ရနေပြီးတော့စာရေးရှာဖတ်တာပေါ့နော်သူ play ကြတာပေါ့အတွေ့အကြုံတွေဒါလုံးဝ breast cancer ဖြစ်တဲ့လူတွေရွေးတည်တန့်ရှိရ group ဆိုတော့အမဟိုအမတွေကအရှိကနေသူတို့ဘာလို့ဖြစ်တန်းခဲ့ရဲဘယ်စီးမှာတော့ဘာဖြစ်တယ်ဒါတောင်းတောင်းမတူဘူးပေါ့အဲ့ဒါကြီးဖတ်ပြီးတော့ငားလဲကြရင်ရောဘာတွေဖြစ်လာမလဲဆိုပြီးတော့အဲ့ဒါကြီးကြိုပြီးတော့ဟိုတိတ်ဝင်ရတယ်ပေါ့ဟုတ် Google ကြီးလည်းရှာဖတ်တယ်အဲ့ group တွေကနေလဲအဲ့လိုသွားပြီးတော့ဖတ်တယ်ပေါ့ဟုတ်ဒီဟာအမျက်ကတော့ဘယ်လိုမလဲစိုးတိလိုက်ရတာကံကောင်းတယ်လို့တော့ထင်တယ်ဘာလို့တိတိချင်းပဲခွဲလိုက်ပြီးတိတိချင်းအတိမြန်တယ်လို့တော့ပြောလို့ရတာပေါ့နော်ဟိုကိုသာဒီအကျိတ်ကသာအကယ်၍ကိုကနာလို့သာမနေနိုင်ဘူးဆိုခွဲထုတ်လိုက်တာလေဟောကင်ဆာမင်းတိလို့ခွဲထုတ်လိုက်တာမဟုတ်ဘူးဆိုတော့လေအကယ်၍ဒီအကျိတ်ကမနာဘဲနဲ့ဒီတိုင်းပဲရှိနေမယ်ဆိုရင်ကိုဘယ်လောက်ထိချိန်နောက်ကြမှတိရမလဲဆိုတာမသိနိုင်ဘူးတိတနည်းနှစ်လောက်မှတိရဆိုတာအခြားနေရာမှာပြန်ပြစ်နေလောက်ပြီပေါ့နော်ဒါကိုကနာနာချင်းပဲတိတိချင်းခွဲတာဆိုတော့အများကြီးကန်ကောင်းတယ်လို့တော့ထင်တယ်ပြီးတော့ဒီဟာဖြစ်ပြီးတော့မှအဲ့လိုမျိုးပျော်ပါးရင်နေပြီးတော့ဖျားတရားပုံလို့ဖြစ်တယ်ဒါကြီးကအမျက်လို့ထင်ပါတယ်ဟုတ်ဒီဟာကျတော့ဆေးလက်သွေးနေရာဆိုတိတ်ပြီးတော့ဟိုလူလူကအာနေပုံစံဖြစ်နေရပါတော့ပင်မသိမလုံးနိုင်အောင်အဲ့တော့ပွဲရပါရဲ့ဆိုတော့နားဟာရဲ့အဲအရင်တောက်လျှောက်ပေါ့6လလောက်ရှိပြီပေါ့ဒါစီဖြစ်ကုန်နေတာနားရဲ့ဒါပေမဲ့နောက်ပိုင်းတော့ပြန်လို့ရှိပါတယ်တခြင်းလေးလည်းထုတ်ဖို့ရှိပါတယ်အခုဆိုတော်တော်တတနေတော်တော်လို့ပြောမလဲယောဂနဲ့တားကြဝါးလို့ပြောမှာပေါ့နော်နေနိုင်နေပြီပုံမှန်အတိုင်းပဲအေးစီပဲဆိုတော့တခြင်းလေးပြန်လို့ရှိပါတယ်ပွဲရလည်းဆိုလို့ရှိပါတယ်ဟုတ်တခြင်းလေးထုတ်ဖို့တော့ရှိတယ်ပေါ့နော်အရင်တော့ပြင်းနေသမျှအခုတော့တေချာလေးလုံနေပါတယ်တင်မလားအခုကိုတတကိုစိတ်ပြိုရတာပေါ့နော်ကိုကဒါလို့ရရင်ပြောရဲဆိုတော့ဒီအနုပညာလို့ပေါ့ကိုငယ်ရဝါသနာပါဆိုတော့တခြင်းဆိုရရင်ပြောရဲချင်းနာထောင်ရရင်ပြောရဲဆိုတော့ဒီတိုင်းပဲကိုပြောရလေးကြီးဆက်လို့ပါပေါ့တော့ရှိပါတယ်တခြင်းလေးလည်းထုတ်ဖို့ရှိပါတယ်ဟုတ်ဘောဂရန်လည်းခံယူပါတယ်ဒါပေမဲ့ဟိုလူတွေကိုတော့ကိုကအဲ့လိုပျော်ရွှင်စရာကောင်းတာလေးပဲပေးတင်တယ်လို့စိတ်ညစ်စရာကောင်းတဲ့ဟာရတော့ပြောပြပေးမချင်ဘူးပေါ့အဲ့လိုအားလုံးကိုပျော်မဲ့တခြင်းလေးပေါ့အဲ့လိုမျိုးလေးပဲဆိုချင်ပါတယ်ဟုတ်အိမ်မဆုံရနေပြီးတော့ခုထီကပေးနေပြည့်တဲ့အားလုံးကျေးဇူးများတင်ပါတယ်